ဤသို့ရောရှင်ဧကမဟာပဏိတမောဂုတ်ဆရာတော်ဘုရားကြီးမန္တလေးမြို့ဦးချစ်စွေတမယုံကြီးဘော်တွင်နှစ်ရက်၃လ၆၁ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောတမဒနာတုအမှတ်၄ဇရာမရဏနှင့်ခွဲရန်အရေးကြီးဖို့တရားတော်မာလိုက်တယ်။ ပဲလုံးမလိုက်တဲ့တော့ကတော့မေးတဲ့ခါကျတော့ရှင်းတယ်။ဦးနာသေးပဲကလာပါလိမ့်မလဲလို့နှစ်ခုဝယ်လက်တင်တွေးကြပါဆိုတော့မလိုက်တယ်နော်။ဦးနာသေးပဲကလာပါလိမ့်မလဲလို့သူတို့ရောက်တွေးပါနော်။ဘယ်လိုရောက်နေဆရာဘုန်းကြီးကတွေးခိုင်းပါလိမ့်ဖခင်ကတွေးခိုင်းပါလိမ့်မလဲလို့မေးတဲ့ခါကျတော့ရှင်းရှင်း သစ္စာမသိဘဲနေမှာစိုးလို့မေးရပါသေးလို့မှတ်ရတယ်နော်။သစ္စာမသိရင်သံဃာရှိတဲ့သစ္စာသိမှာသံဃာပြတ်တယ်ဆိုတဲ့ဥစ္စာသိသိချာချာမှပြီးသားတဲ့ခါကျတော့ဒီလိုပฏิလောမပြောင်းပြန်ပြန်မေးမှသာရင်သစ္စာကလည်းရှင်းရှင်းလင်းလင်းဘုံမကြီးပေါ်လာတော့တယ်ဆိုတာမှတ်ထားရမယ်။အဲ့ဒါဒီကဓမ္မတွေရဲ့ယခု ဘုရားနာဘုရားသေဖို့အရှင်သင်ရှိပြီးသားခန္ဓာကြီးရထားကြနော်။ဘုရားနာသေဆိုတဲ့ခန္ဓာကြီးအရှင်သင်ရမထားကြဘူး။အဲ့ဒီဘုရားနာသေဆိုတဲ့အရှင်သင်ခန္ဓာကြီးရဓမ္မတို့သိတဲ့တိုင်းတဲ့။အော်ဒီဘုရားနာသေဟာသူ့မတော်လာမှရှောင်းတာတွေ့ရမှာပဲ။ရှောင်းတာတယ်လမ်းမြရှိလေသေးလား။မရှောင်းတာတဲ့လမ်းပဲလားဆိုတာနှစ်ချက်တွေ့ရမယ်။ ဘုနာသေဆိုတာရှောင်းတာလန်လာမရှောင်းတာလန်လာဆိုတော့နှစ်ချက်တွေ့ရမှာနော်ဘုနာသေဆိုတာရှောင်းလာရှောင်းရှားလို့ဖြစ်တဲ့လန်လာသုံးဟုတ်အာဒါထုံးစံလန်လာလို့ဒီလိုနှစ်ချက်တွေ့ကြည့်ကြမှာနော်နှစ်ချက်တွေ့ကြည့်တဲ့အခါကျတော့ခွင်းတို့ဓမ္မတွေပေါ်လာပါလိမ့်မယ်ဆိုတော့မှတ်လိုက်ကြပါ ဘုနာသေးဓမ္မတို့ဘယ်လာတော်လို့ကိုယ့်အကိုတွေးကြပါနော်။ဘုရားကိုတွေးကြတဲ့အခါကျတော့ခွန်ကြီးမလေးကကိုယ့်အကိုသုံးသက်ကြပါလို့ဘုရားကသမာဓိနာသုတ်ပြီးတယ်နော်။ကိုယ့်ကသံဥပ္ပါဒိကကြီးမှာဟောထားတော့ဘုနာသေးကြီးကလို့ရှင်တရားဓမ္မတို့ဘယ်ကလာတော်။သက်ပါပြီ။အော်ခန္ဓာ၅ပါးရှိလို့ဘုနာသေးလာတာပဲ။သက်ကဘုနာသေး ဒီကနာသေးဒီကားလို့ဆိုရင်ခန္ဓာရှိတဲ့ပုဂ္ဂိုလ်ကြီးသွားရလမ်းကြီးအကြောင်းကြီးဆိုတာမှတ်လိုက်ကြပါဦး။ခန္ဓာရှိတဲ့ပုဂ္ဂိုလ်ကြီးသွားရလမ်းကြီးအကြောင်းကြီးဆိုတာမှတ်ထားလိုက်ကြပါဦး။ဒါပြင်ဒီကားဓမ္မတို့ဒီနေရာမှာခန္ဓာတွေကားလို့ဆိုလို့ရှိရင်ဒီကနာဝေနကနာသင်္ခေကနာသင်္ခါရကနာဝိညာဏကနာလို့ခန္ဓာ၅ပါးရှိ။ဟောဒီကနာ၅ပါးရှိနေလို့ရှိရင်ဖြင့် ဘာလို့များပေါက်ပွားပြီးလာမတော့လို့မေးတဲ့အခါကျတော့ခန္ဓာ၅ပါးကအိုမှုနာမှုသိမှုပေါက်ပွားလာ။အနာရကဘာလို့များပေါက်ပွားလာကြမလဲ။အိုမှုနာမှုသိမှုတွေပေါက်ပွားလာတယ်မယ်ဆိုတာခွင့်ရတရားတော်ကြီးရှင်းပြပါရောက်မယ်နော်။ဩော်ဒါပြန်ဒီကံကရှိကောင်းသလားမရှိကောင်းဘူးလားဆိုတဲ့ဥစ္စာယခုချိန်ကစပြီးတွေးလိုက်လို့ရှင်းရင်ဖြင့် ခန္ဓာမရှိရင်ကောင်းတယ်ဓမ္မတွေဘယ်လိုပြောမကြ။အော်ခန္ဓာမရှိရင်ကောင်းတယ်ဆိုတဲ့ဥစ္စာပေါ်လာ။ဒါကြောင့်လို့ဆိုလို့ရှိရင်ခန္ဓာကိုယ်ရှိလို့ဦးနာသေးလာပါတယ်။ခန္ဓာကိုယ်ရှိလို့ပါပါလိမ့်။အဲဒီကောင်ကဘယ်ကမြန်ညောင်းညောင်းနေပေါက်ပြီးတကလာလာပါလိမ့်မလဲလို့ ဘိနေဓမ္မတွေမှန်မှန်ကန်ကန်နဲ့သစ္စာဉာဏ်နဲ့တွေ့လိုက်တဲ့အခါကျတော့ခန္ဓာကပေါက်ပွားလာတယ်။ဒါကြောင့်ဒီကံကဓမ္မတွေဆင်းပြင်းဓမ္မတွေဘယ်ကံကရရဦးနာသေးဆိုတဲ့အပြီးပွင့်တွေပဲဟောကားလာပါပဲပေါက်ပွားလာပါပဲဆိုတဲ့ညွှန်ကိုလိုသေးလား။ခန္ဓာရှိရင်ဘာလို့များသုံးကပေါက်ပွားလာပါမလဲ။ အဲဒါဘုန်းကြီးတရားတော်မှာခန္ဓာစုတောင်းမိတဲ့အတွက်ခန္ဓာရမကျိုးရမိတဲ့အတွက်ဦးနာသေးနဲ့ပြန်မခွဲနိုင်မခွာရဲ့ဖြစ်ပြီးဒီကလာမကြိုက်ကြဘူးနဲ့တွေ့ရတော့မယ်။ဦးနာသေးဆိုတာကြိုက်ရှာလားမကြိုက်ရှာလားမကြိုက်ရှာဖြစ်ဆိုတာသိကြဘူးလား။အဲဒါသူ့မကြိုက်တာဒီဘုန်းကြီးတို့ကပြတ်မဆိုပါဘူးတဲ့သူကတော့ရောက်မှခင်ဗျားတို့ကမကြိုက်တာ
ကိုယ်ပိုင်ရမှာပဲ။ဘုံမူကြီးလဲ။ကိုယ်ပိုင်ရမယ်နာမူကြီးကော။သေမူကြီးကော။
အဲ့ဒါဥစ္စာတာကောင်းတာသာမှတ်ပြီးတော့ခင်ဗျာ။နောက်ဘာမမေးကြနဲ့နော်။ဘာတွေတော့မမေးနဲ့ဆိုခန္ဓာကြီးအညံ့ညောင်းပေါက်မှာလဲဒါပဲဒီသုံးညောင်းမှရှိ။ဟောညောင်း၊နာညောင်း၊ပေညောင်းပေါက်မယ်။ခန္ဓာကြီးကအညံ့ပေါက်လာမှာကအခုတည်းကဓမ္မတွေဒီမှာ30 40 50 60 70ပါကြပါတယ်။တပည့်တော်ရှေ့ပါပြုံးပါတော့ဟာတရားဓမ္မတော့မမေးနဲ့တော့ရှေ့ဒါသုံးခုရလိမ့်မယ်ခင်ဗျားတို့ဘုညောဒုက္ကမဘာခန္ဓာရဲ့ဒါပဲပေါက်ပွားမှာနော်ရွှေရင်ငွေရင်းရထွက်လာကိုမြင်သေးလားခင်ဗျားတို့ရွှေရင်ငွေရင်းထွက်လာလိမ့်မယ်ခင်ဗျားတို့မေးကြတယ်ဗျဥစ္စာတာကောင်းမကောင်းမေးလိုက်တာပဲမေးရမင်းရကလည်းခန္ဓာကထွက်လာတာကတော့ဒါပဲလာမယ်တဲ့သဘောပါကြဒါဖြင့်ခန္ဓာကိုယ်ကြီးကဘာတွေညွန့်နေများပေါက်မယ်ဆိုတာဖြင့်ယနေ့မရှင်းသေးဘူးလား။ဟိုညော့၊နာညော့၊ပေညော့ဒါတွေပဲပေါက်မယ်ဆိုတာမသေးကြဘူးလား။ဘယ်ကထွက်လာတဲ့အညော့ညောင်းနေပါလိမ့်။ဩဒါဖြင့်ခန္ဓာငါးပါးရအောင်ဆူတောင်းမိတဲ့အတွက်ခန္ဓာငါးပါးဒုက္ခသစ္စာမသိပဲနဲ့ရောင်းဖြစ်ကြတာတောင်းလိုက်တဲ့တွေ့တပည့်တော်ဖြင့်ကိုကျိုးနေပါဘောလား။ဟိုညွန့်နာညွန့်သိညွန့်တွေကဖြင့်မပေါက်ပါနဲ့ဆိုလို့ကိုရသေးရလား။ရပါဘူး။ပြန်ပြီ။ကဲဖျားရခင်ကိုရမဲကြီးကပြန်သုံးသပ်ပါကွာဆိုလို့သုံးသပ်သမကနာသုတ်ကိုဟောနေရတဲ့အတွက်ဟိုနာသေးပဲကလာပါလိမ့်။အဲ့ဒါကိုယ့်အကိုသုံးသပ်ကြနော်။ကိုယ့်အကိုသုံးသပ်ကြတဲ့အခါကျတော့ဖြင့်ဖြင့်ဘုနာသေးကဘာသစ္စာ။ကံလေးခန္ဓာ၅ပါးကဒီနေရာကြီး။ကျောင်းပြန်လေးမှတ်လိုက်သမ်းပါဦး။ခန္ဓာ၅ပါးရှိလို့ဘုနာသေးလာသောကြောင့်ဒကာဓမ္မတို့ခန္ဓာကိုယ်ကသမှုရိယသစ္စာ။ဘုနာသေးကမရှိအောင်ကျင့်နိုင်လို့ရှိရင်ဘာဆိုကြအောင်။မဂ္ဂသစ္စာ။မရှိတာကိုနိရောဓသစ္စာ။မရှိအောင်ကျင့်နိုင်ရင်မရှိတော့ပါဘူးဆိုလို့ရှိရင်นิยอรทิศาဖြစ်ပါတယ်ဆိုတာဘောကြ။ဩ၄ချက်သိသွားပြီ၄ချက်ဆိုဥနာသေးကဘာသစ္စာ။ခန္ဓာကဘာသစ္စာ။ဒါခန္ဓာမရှိအောင်ကျင့်နေကျင့်ကကျင့်လို့ခန္ဓာဘာဆုံးရှုံးသွားမယ်ဆိုရင်ဘာသစ္စာ။ဩဒါဖြင့်ခန္ဓာမရှိမှနိဗ္ဗာန်ပါလား။ခန္ဓာမရှိတော့ဥနာသေးရော။ဩဒါဖြင့်ဒကာဓမ္မတို့ကျင့်တဲ့ပုဂ္ဂိုလ်ကတည်ကျေးဇူးရှိပါလားသမှုရသစ္စာလည်းချုပ်ဒုက္ခသစ္စာလည်းသိင်းကျင့်တဲ့ပုဂ္ဂိုလ်များမှာဒုက္ခသိင်းပါတယ်ဆိုတာကိုသိကြ။ကောင်းပြီဒါဖြင့်ဒီနေရာမှာသစ္စာဖွားလိုက်တာနဲ့ဒကာဓမ္မတွေသိသွားပါပြီတဲ့။ကြံပြီးနောက်ဆုံးတွေ့ပါအောင်ဒကာဓမ္မတွေနော်။နောက်ဆုံးတွေ့တဲ့အခါကျတော့ရှင်ခန္ဓာ၅ပါးပဲကလာပါလိမ့်။သဏ္ဍာန်ကလာဩသင်ဆိုတဲ့ဇာပါလားဒကာဓမ္မတို့ခန္ဓာရပဲလာပါရင်ဒကာဓမ္မတို့ဩဒါဖြင့်တဏှာကသမှုရိယသစ္စာခန္ဓာကတဏှာနဲ့ခန္ဓာချုပ်အောင်ကျင့်တဲ့ကျင့်ကတဏှာရောခန္ဓာရောချုပ်သွားမယ်ဆိုဩဒီလိုသိရမယ်တဲ့ဒီလိုသိရမယ်သစ္စာဒီလိုဆိုင်သွားရမယ်နော်တော်တော်ဘုရားတန်လာပြီဒကာဓမ္မတို့မနေ့ကသေဘုရားတော်နဲ့ယနေ့တော်ဖြင့်ဒကာဓမ္မတွေညံတော်တော်ထဲလာပြီ။ gain ကံငါးပါးပဲကများလာပါလိမ့်။သနာရမှုရိယကလာတယ်ဆိုတော့မသေးကြဘူးလား။အဲတနာကဘာသစ္စာ။အဲသူကဖြစ်စေတဲ့ကျိုးတရားကြီးကသူတို့နှစ်ခုချောအောင်ကျင့်နိုင်တဲ့အကျင့်ကတကယ်ဆုတ်သွားတဲ့အခါကျတော့တကယ်ချုပ်သွားတယ်နော်။နိဗ္ဗာန်ဆိုတာသူတို့နှစ်ခုချုပ်တာဆိုတာပါလား။ပေါ်ကြ။နိဗ္ဗာန်ဆိုတာပါရလေ။သမုဒိယနဲ့ဒုက္ခချုပ်တာဟုဆိုပါလေ။ဒါတော့မှာနိဗ္ဗာန်ဆိုတာပါရလေ။သမုဒိယနဲ့ဒုက္ခချုပ်တာဆိုပါလေဆိုတာကောင်းကောင်းရှင်းသွားသူ။ကောင်းပြီ။ဒါဖြင့်ဒကာဓမ္မတို့အခုမနေ့ကပြောလိုက်တယ်ဘုပ္ပင်ကြီးဘယ်လာမှမသိတဲ့ခါကျတော့သူညွန်ပြားကနေပြိတ္တကာလဥဝရေကြောက်ပြီးမလိုက်တဲ့ခါကျတော့အရင်တော့တွေ့ပါဘူးအရင်ပြလို့ရှိရင်ဒီဘုရားပဲညီဒီကားလဲဆက်လို့ရှိရင်ဖြင့်ဒကာဓမ္မတို့အိမ်ထဲမှာမပေါက်ကောင်းတဲ့ဘုရားပဲစားလည်းခါတယ်အသုံးကလည်းမကျရှုပ်လိုက်ရရှုပ်နေသေးတဲ့ဘုရားပဲညီဟာအမ
นี่ไล่ชาบีนี่ชาเลยอะไรสิบุคคลมีปุ๊บเปียวบ่เปียดิมาละขนาดลูกก็เทศาจิตุ๊กตอมเตียรู้เทศิชาจะมาป่ะอันนั้นว่าเทศาจิวะเลยชาจิตุ๊กอ๋อเนี่ยเราเสียแกระมาดิพุ่นนี้เสบุลิเมสระอ๋อไม่ทราบบ่ต้องเอราเป็นชูซาแม่จําแม่จําเมสระดาณลงตัวเนี่ยว่ารอดสระอุตสาตรีเปียว่านะถ้าจะมานี่ก็เปียวเลย ขมยารู้ตรอกาวนามสิกะลุษิญเสียอารมณ์ตังการอสิปัญญาสิเดชามสิกะลุษิญเนี่ยดีตานี้มาจ้าบ่สิเด้อถ้าจังตรอสิกะญัตติยานะสุราเนี่ยมันไม่อยู่นี่เนาะตอนสว่าอาตุนันเนยุกุชิชุญญัญเนี่ยอิงายะมาเมไม่อยากจ้าบ่ละจะบ่ตรอสิกะญัตติยานะลนสว่าอาตุ นั่นเนี่ยกูชิชุญญามิญอิงาเห็นมันเป็นไม่อยากจะกูรอสิกะญัตติยานะลนสวาอาตุนั่นเนี่ยกูชิชุญญามิญอิงาเห็นมันเป็นไม่อยากจะกูรอสิกะญัตติยานะ ลงตัวอาตุนั่นเนี่ยกูชิชุญญามิญอิงาเห็นมันเป็นไม่อยากจะเออต้องยังเราสัญญาไหมสมัยเราอารมณ์ยังเนาะโอ้ดีเส้นเล่นตัวยามาบาลาสุราตีจ้าจ้าดีเส้นเล่นมาไม่ตัวเลยสัญญาคงยาวแต่ในการมาเดี๋ยวเราเลี้ยงเลยโอนาดีเบกะลาบาลี อ๋อที่การงานงานยังงานบ้างอะไรแต่เจ้าจะมาพยายามลาบีดีกาละขาวยาดีกาฟังเจ้าลูกเสียดาลาลูกเล็กเสียชาลัยตัวบาดูบาดอ๋อธรรมะก็เสียดาสุดาเสียชาตัวการมาดูดูว่าเสียชาตัวธนาสุดองจองธนาเขียนหูจองบาลีโบราธนางานว่าโบราเร่ตัวมาธนาตุมาโฮบาลเนาะแต่ถ้าเป็นการมาดู ดีตนาเกลเลยโมโหจะลาลุไม่โกรธดูละดีตนาเกลโมโหจะลาลุการมาเรียไม่ได้ใครจะรับเสียงกูรู้ไม่จริงก็เอ๊ะเขียนยามเมียสุดเลยสักกูโกรธกันนะจีว่ากายมันน่ารู้จังลุพอเลยจ้ะเนาะสักกูโกรธกันนะจีว่ากายมันน่ารู้จังบาปเสียดูตนาเสียดูแต่เนี่ยตนาเบิกาลาบาลีมันเลยลุไม่ได้เขียนยามเมียกัน พอใจจ้ะตนาเบิกาลาบาลีโอ้คนนี้เด็กการมาดิตนาเลยเล่บ่าวเข้าป่าละตนาเลยเล่บ่าวเลยเสียจำนะเบิกาลาลาบาลีเอ๊ะเขียนยามเมียกาลาเลยอะไรการมาดิเอ๊ะมีลูกนาหน้าท้องเลยอยากกู้สิ ก็ลาลาเด็กอะไรมาดูพ่อจ้าตอนนี้ก็เพียงที่จะน่าเลี้ยบเอาได้ก็อะไรมาดูเขียนยังไม่ยากก็ลาลาลาเขียนยังไม่ยากก็จังตัวบุตรยาจะน่าก็ทุกข์รู้นะกูชอบความหมายเสียงชอบเสียงเสียงไปทุกอย่างนะกูจะลองชอบความหมายสุดเลยเสียงเสียงไปทุกอย่างนี่อะไรสิจ๊ะใช่ไหมเนาะ ตอนนี้ที่เราเดชาเรื่องที่พิจารณาเนี่ยเราโอ้ดูดีกาลสุดที่เห็นเสียงเสวียงเสียงไม่เสียงโจ้เสียงบาลาสุรามบาลาดิเอ้ยท่านเจ้าอยากเห็นตัวเมื่อที่กาลเด็กขาดอันดังกระไรตรีเด็กขาดเด็กขาดเดชาอันดังสมุกระไรตรีเนี่ยมาพิจารณาเราเลยสัมบากว่าสุดเลยจ้ากูรู้หน้าบุญตุ๊กมาตายอยู่บาลีเอ้ยที่เจ้าจะหอดอะไรเด็กขาดสมองไม่จ่าย ตรงนี้ได้เป็นการมาดูจังจุลิเสสเสสเสสแล้วเนาะเขียนยามเมียดีการมาดีแล้วคุณยังลงคุณนะคุณจะลงคุณเลยยาอาเป็นที่เจ้าคุณดีดอกเขียนยามเมียจบที่จะน่าละวันที่จะน่าละลูกที่การงานเราเสร็จแล้วได้เป็นการมาดูที่เราลงจากนี้ เรื่องการกระทำอย่างนี้เป็นเรื่องจำเป็นลาบาลิมเลยลูกไม่บอกไม่รู้ละ
เออแกงก็ไม่ได้ป่วนล่ะดิภูมิจွန်เต็มหมดตาตรีที่ตัดถ่ายสุดแล้วแต่ภูมิจွန်เต็มเนี่ยลงลงป่วนล่ะล่ะแล้วก็ยังป่วนล่ะวะภูมิจွန်เต็มเนี่ยลงลงป่วนล่ะล่ะพญาก็ดิบนามาพญาธรรมรู้พญาถึงกรณีที่ก็ยัดที่กาละนานนี่บาเร่เด้เค้ายังไม่นานนะดิพญาถึงกรณีที่ไอ้เค้ายังรู้ผู้รู้เจ้าก็ดิตนา ผู้รู้เจ้าไม่ก็ดีตนากูละไก่ซะผู้รู้เจ้าไม่ก็บาละไก่ซะกูรู้เจ้าไม่ก็ตนาละไก่ซะเราพญาก็ยัดยัดเอ้ผู้รู้เจ้าไม่วางยาตัวตันเตยก็แม่งก็เลยอนัตตะเปรงมาไม่ปิเกผู้ยอกยาแม่เมียลงเมนาแม่นกองแม่กองแม่สิทธิ์ดิแม่เข็นเลยแม่พญาก็ดีน่ายัดตัวยอกยามาดกาธรรมดิเข็นน่ะแม่นน่ะตะตะบ่ป่ะ ပါဟုတ်လားတဏှာတဘောကပါတယ်ရောက်ရမှာခင်တတ်မင်တတ်တဲ့ဘောပါတော်တရားဓမ္မတို့ကိုကိုလေးကနေနေကြတယ်ဟောကိုကိုမကုန်ခင်ခွေးတော်လို့တောင်ပြောစီရောက်ရတယ်ရောက်ရကိုကိုရှင်ပြန်ခင်ကောင်းတယ်ကြီးအောင်မေတယ်ဓမ္မတို့ဘယ်လိုများအောင်မေမလိုက်တာတို့ငယ်ငယ်တုန်းကဆိုရင်ဒီကိုကိုကိုစောက်ရှောက်တာပြီးခင်တတ်မင်တတ်ပြီ နေတော့ရမိုက်တယ်ယူလုံးရှိသေးတယ်အစရှိနေတယ်လူကြီးတို့မှတွေကလည်ဒီကိုလည်းပြောနေတဲ့သဘောတွေကလည်းသူကဘာမရှိလားဒါအဲကိုကိုခင်ရမှန်ရမှာလားတရားတော်မှတွေသစ္စာသိရမှာလားအဲ့တော့ဘုရားရှင်ကဂုရမေကြီးကဟေးပုရိသမိုက်ဒါပုရိသံတဏှာရှိတဲ့ပုရိသံပေါ့ဗျာဒီပြည်သူလေးကဘာပါလိမ့်တဏှာရှိတဲ့ပုရိသံဆိုပြီးတကယ်ဘုရားရှင်ဂုရမေကြီးကဒီနာကရ ဟောရရကွာတဲ့အနံ့လည်းကောင်းပါလေရောတာလည်းကောင်းပါလေတဲ့အရက်ဒီပါပဲအနံ့ကောင်းအရသာကောင်းအရက်ဒီဟုတ်တော့ဒီရက်ဒီဟာစိတ်နေရောတာဒီရက်ချက်မျိုးကဘာနဲ့ရောတာအနံ့ကလည်းကောင်းအရသာလည်းရောတာဘုရားမိုက်သွားမကောင်းနဲ့သွားတော့လို့ရှိရင်မင်းဒီကသေလဲသေလိမ့်မယ်မသေးတော့မလားဓမ္မစိတ်လိမ့်မယ်ခရရက ရရောက်ဆုံးပါရင်လို့ဒီနာပွင့်လာပါတယ်ဆိုတော့သဘောကျဗျာဘယ်နာပွင့်အောင်ဆိုတော့ခင်ဗျားတို့ခင်ရမင်ရနာကနေပြီးကာလပွင့်နေပါတယ်ဘုရားဘယ်နာပွင့်ပါလိမ့်ခင်ရမင်ရခဏကစစ်စစ်ကြရနာ၆ပါးသားကနေပြီးကာလဘုရားသခင်ကိုရမကြီးရောအခုဒကာဓမ္မတွေဆုံးပါနေတယ်ဆရာသမားတွေရောဒီဒီနာကတော့ခင်ဗျားတို့ကတော့တွေ့ရခင်တော့မယ်ဆိုတော့ပြီးခင်ဗျားတို့ကတော့ဘာကလေး တွေ့ရခင်တော့မယ်ခင်လို့ရှိရင်ဖြင့်ဒကာဓမ္မတို့တွေ့ရကိုစားရမယ်တွေ့ရကိုသောက်ရမယ်ဆိုတဲ့နဲ့ခင်လိုက်မယ်ဆိုတဲ့နဲ့တစ်ဖက်သေးလို့မှတ်လိုက်တယ်တွေ့ရခင်လိုက်မယ်တွေ့ရစားရမယ်ဆိုတာဒီဒါဖြင့်အဲဘုဒ္ဓဇံမိုက်မင်းကဘဝတန်ဇာကသေတာတောင်မှသာပေါ့ခင်ရဲ့ဇံတော်သမီးပေါ့ခင်ရဲ့ဇံတော်ကိုယ်ခန္ဓာပေါ့ခင်ရဲ့ဇံတော်ကသေလာတာ မင်းဒီဘဝတော့ရောက်ရမယ်ခန္ဓာကြီးမင်းခင်နေဦးမယ်ဆိုတဲ့ဒီအာရဏတွေသူမခင်မယ်ဘူးလားအဲ့ဒါဘုရားခင်ကိုယ်နဲ့ကြည့်ရဒီနာရပြီမင်းကအငတ်သေးသေးလာတော့အခုရောက်ရမှာမင်းရထားတဲ့အာရဏတွေကခန္ဓာတွေကိုမင်းဒီကားလို့ဆိုလို့ချင်းဖြင့်အရန်ပေါက်လိမ့်မယ်ရန်စားလိမ့်မယ်အစိမ့်နဲ့ရောထားတဲ့ရက်တွေကွာလားဘုရားကဒီနာဆောင်သဘောကျဘုရားခင်ရမယ်ရနာကဆောင် ဘုရားဇေမိုက်မှာရှိပြီးသားဖြစ်ဘုရားဇေမိုက်မှာစားမယ်မြို့မယ်သိမ့်မယ်ဆိုတာကရှိပြီးသားဖြင့်နေတော့ဘုရားဒီနာနေပြီးဒီကာလကလေးသုံးနဲ့စောင့်တယ်လို့ပေါ့ဗျာစောင့်ပြီးဒီကာလတကာဝနေရချရတယ်ဒါကြည့်ဦးမြတ်ရှင်ရဲ့ရိမ့်မိဘူးလားဒါတွေကိုအသိနဲ့ရောထားတယ်ဆိုတော့အသိနဲ့ရောထားတာခင်ဗျားတို့ကသိမ့်မိမိ ဆိုလို့ရှိရင်ဖြင့်တဲ့ဓမ္မတို့ဒီသေးလေးလာမလားမလားဒီကံနာမရဘူးဒီကံနာရရင်ဒီသေးလေးကအဲ့ဒါကြောင့်ဘုရားကဒီနာရပ်ပြီးကာလဒါတွေကိုယူကောင်းသိကောင်းတဲ့သဘောမဟုတ်ဘူးလေမင်းတို့ဒီကားလို့ဆိုလို့ရှိရင်မမျိုးရမသိရပဲနဲ့ပြုတ်ချဘူးအမှန်ကန်ပြရမယ်ဓမ္မတို့ဒီ၆ပါးပါတဲ့ဘုရားရှင်ကတော့မျိုးရင်သိချင်တယ်နော် ဘုရားကအစိမ့်နဲ့ရောထားတဲ့အရက်ဒီမ
မင်းသွားပြီးကလာတဏှာနဲ့မျိုးလိုက်လို့ရှင်ဖြင့်ဟောဒီခန္ဓာကြီးရပါတယ်ဒီခန္ဓာကြီးရရင်ဒီသေးပွဲကြီးမင်းနှွဲရနိုင်မယ်မဆိုဘူးလားဒါကဝါရေဖရာဒီနာပွင့်တယ်ဆိုတာပေါ်လာကြဖရာဘယ်နာပွင့်ပါလိမ့်အဲကိယမညာဆိုတော့သကုသောတကနာစီကကာယမနာနာရနေပြီးကာရအမြဲဆောင်နေရခြင်းဒါကြောင့်ဒကာဓမ္မတို့ဘုရားရှင်မိုက်ဒီကာရခြင်းဖြင့်ရောက်ရမှာအယံဖြစ်တာဘုရားရှင်မိုက်ကဘာပါလဲကိုယ်ခန္ဓာနဲ့ခံလိုက်တာပဲဒါနဲ့ဤသက်တာတွေကဟိုဘုရားရှင်ဆိုတော့ဆိုဒကာဓမ္မတို့အငတ်ဖြစ်နေတော့တွေးရတော့တွေးရစားဆိုတဲ့အဓိပ္ပာယ်ရောက်မယ်ကျေလဲစုပါအခုဘာမှသင်္ခါရလို့ကြောက်ကြတဲ့ပုဂ္ဂိုလ်များဘာကြော်ရုံးမင်းမနှပြောကြဘာမှမကြော်ဘူးနော်ဘာမှမကြော်တာကိုပဲနဲ့ခင်ဗျားတို့ဒီကားလို့ဆိုလို့ရှိရင်ရှင်မင်းမျိုးတောင်းမိတယ်ဆိုတာလည်းပြောကြလို့သေးတယ်ကြားလို့တဲ့ပုဂ္ဂိုလ်မှလည်းထုတ်ယူပဲမိမလို့တဲ့ပုဂ္ဂိုလ်မှာရောထုတ်ယူပဲရှင်မင်းမျိုးမင်းမျိုးမကြတာဒီလဲဆိုတော့ဟုတ်ပါဒီလိုပြောတာဒီလိုပြောတာဦးဘွားများစွာကငတ်ပြီးကြလာသေးခဲ့တဲ့အတွက်တွေ့ရတော့ဆိုတော့မှာပဲမျိုးမှာပဲဘာကြတွေ့ရတော့တော့မှာမျိုးမှာပဲဆိုတာသေချာပေါ်ကြအဲ့ဒါကြောင့်အခုတရားပွဲတို့မှာတရားဓမ္မတွေမှာဒီလိုအိမ်တော်ကြီးတဲ့ပုဂ္ဂိုလ်ကလည်းညီလေးတန်းလားဟုတ်လားသူမာလေးတန်းလားမွေးစားတာလေးတန်းလားရောက်ရမျိုးသားအဲ့တော့ဘုရားတဲ့သူများဟာဒီမဆိုင်နိုင်ဘူးဆိုဘုရားကိုမျိုးမယ်ဆိုပြီးမျိုးနေ။ဒီနာမည်တဲ့ပုဂ္ဂိုလ်ကဘုရားကိုမျိုးတယ်။ဒီနာမည်တဲ့ပုဂ္ဂိုလ်ကငါမျိုးမျိုးတယ်။ဘာဖြစ်လို့ငါလွန်သူ။ဘယ်နဲ့ဆိုကြ။ဘုရားငတ်တာပါလိမ့်နော်။သံဃာကငတ်တယ်ဆိုတော့ပေါ်လာကြ။အဲ့ဒီဘုရားရှင်ကတော့ရောက်ရမျိုးမှဆိုတဲ့တော့ဟောရာရီယာရဲ့အရက်ကြီးကွာ။ဘုရားရဲ့ရက်ပြေဆင်းရဲကောင်းပါလေအနန္တကောင်းပါလေ။ဘုရားလည်းအသိနဲ့ရောထားတာမင်းသွားမတော့နဲ့ဘုရားမှာကြပါလိမ့်ခင်ဗျားတို့ကတော့တွေ့ရင်ဘာဖြစ်ရှင်ဘာဖြစ်ရှင်နဲ့ခင်ရှင်နဲ့မင်းရှင်နဲ့မျိုးရှင်နဲ့သိရှင်နဲ့ဆိုတဲ့သဘောကခင်ဗျားတို့ကြီးဘုရားမြတ်စွာကငတ်လာတော့ဒီတိုင်းပဲဒီအယုံတွေတွေ့လို့ရှင်တွေ့တာနဲ့ရှင်နဲ့တဲ့ခင်ဗျားတို့တောင်းမီမြုံမိတာပဲဆိုတော့သဘောပါကြသေးကြောက်เสียကောင်းပါလားဒကာဓမ္မတို့ဟုတ်ရကြ။ဒါရင်ဘုရားဘယ်နာနေပွင့်ပါလိမ့်တော့။ခင်ရမယနာနေဘုရားစောင့်။အေးဘုသူရှင်မိုက်။မင်းတော့ဘုရားလည်းမဝဘဲနဲ့ငတ်ပြီးသေးခဲ့တယ်။မင်းဒီဘုရားလည်းအခုရောက်ပြန်ပြီ။အခုရောက်တဲ့နေရာမှာမင်းနေကြတယ်ဆရာမတွေလုံးတော့မယ်။အသိနဲ့ရောတဲ့ရဲ့ဒီမင်းပါအောင်တော့မယ်။ဆိုပြီးဘုရားရှင်ကိုရမဲကြီးဒီကနေစောင့်။ဒါကြောင့်ဘုရားရှင်ကိုရမဲကြီးဟောတာပြန်လာတဲ့ခါကျတော့ဒီတရားတွေသိမယ်ရောသာသာဒါတွေကိုသင်လိုက်လို့ရှင်ဖြင့်ဒကာဓမ္မတွေစဉ်းစားကြည့်ကိုယ့်မျိုးလုံးတွေကိုခင်လို့ရှင်သနာမရဘူးလားသနာတိုင်းဥပါဒဏ်ကံကတော့ဟောဇာတိဆိုတဲ့ခန္ဓာ၅ပါးဟောဇရာမရဏဆိုတဲ့ဒီပွဲမလာပဲဘူးလားဒါမျိုးပြီးဘာကြဒီဟာမျိုးမိတဲ့ဆိုသနာနဲ့မျိုးလိုက်တဲ့အခါကျတော့မျိုးတာကသနာသွေးလန်းတာကအဓိက္ခာကသာကသာကနေပြစ်ချလိုက်တော့ဗာရိယခန္ဓာ၅ပါးရတော့ဘာဘွဲတွေနှွဲရဘုနာတိဘွဲတွေမနှွဲရဘူးတောင်းပြီလို့ဖြစ်ရဒီနေ့ရေချင်းမျိုးပြီးတောင်းပြီလို့ဖြစ်ရညညဒါပြန်အာရဏ၆ပါးကိုခင်မင်းမျိုးမီတောင်းပြီတဲ့အတွက်ဒကာဓမ္မတွေသနာဥပါဒံကံနေပေါ်လာပြီးကာလခန္ဓာ၅ပါးဒုက္ခသစ္စာတရားကြီးကပေါ်လာဘူးလားပေါ်လာပြီနဲ့တကယ်သူကနေပြီးညော့ညောင်းနေပေါက်လာလိုက်တာကိုနာပြီညော့နေပေါက်ဗာရမယပေါက်ဩဘုဖုန်ကြီးဒကာဓမ္မတွေမရှိပါညော့နေများပေါက်ကြမှာပါလေကိုနာပြီညော့နေပေါက်တော့မယ်ခန္ဓာကြီးကလေဘယ်နဲ့ရံဒီခန္ဓာကြီးကကိုနာပြီညော့နေပေါက်ပါလေမလို့ဆိုလို့ရှိရင်ဒကာဓမ္မတွေစဉ်းစားကြည့်တဲ့ဘုန်းကြီးဒကာဓမ္မတွေမရှိပါညော့နေများပေါက်ကြမှာပါလေအိုနာသေးညွန့်နေပောက်တော့မယ်ခန္ဓာကြီးကလေဘယ်နဲ့ရံဒီခန္ဓာကြီးကအိုနာသေးညွန့်နေပောက်ပါလေမလို့ဆိုလို့ရှိရင်ဒကာဓမ္မတွေစဉ်းစားကြည့်တဲ့ဒီမိမိတို့ခင်ဗျာမင်းသားကိုယူမိသိနေတယ်
ယူပါတယ်ညမင်းမင်းကြာကတနာပေါ့ဗျာသွလာနာကအဲသွလာတဲ့ခါကျတော့အထုတ်ကြကအဲအထုတ်တော့ဗာရိယခန္ဓာဝါဟဝရတော့ဘုရားဓမ္မတွေဗာညော့နေပေါ့ကအင်္ဂါနဲ့သေးလာတဲ့အခုရောက်ရခန္ဓာကြီးကိုမင်းတို့သင်နေဦးမယ်။အင်းနာရခန္ဓာကြီးရမယ်ရရင်ဥနာသိညွန့်နေပေါ့မယ်။ဒါတွေဘုရားကသိမဆွေးဘူးလား။ဘုရားဆွေးနေမှုလားဟောပေါ်ကြ။အော်ဘုရားဗေနာပေါ်ပါလိမ့်။အဲ့ဒါတော့ပရိဝေနရှုပြင်ပွင့်နေအောင်မင်းမပေါ်ဘူး။မဟုတ်ပါဘူးတရားဓမ္မတော့ကိုရမေကြီးကပရိဝေနရှုနေတော်တရားရတဲ့ခါဒီပြင်ကြီးကပါပါလာတာမပါပါဘူးတရားဓမ္မတွေဒီပြင်ကြီးပါပါတယ်ဆန္ဒမရှိတဲ့ဇာတိပြင်မလားအမေရာတော်ဘယ်မှာပြင်ပြလားအဲ့တော့ပွင့်နေနေရတာတရားဟောတဲ့နေရာတဖုံပေါ့ဗျာပြင်မလားဒါပြန်ခင်ဗျားတို့သန္တာမှာလည်းအခုဇာသမားတွေရောဘုန်းကြီးများရောအားလုံးပေါ့ဗျာနာနေစောင့်နေတာပဲဒီနာနေစောင့်နေခင်ဗျားတို့ကခင်ဗျားတို့ခန္ဓာကိုယ်ကြီးကိုအလုံးမသိသူမကြီးပါသေးနဲ့အသက်ပေါင်းများရောရှိပြီးကြလားရှိစဉ်လေးဥစ္စာယရနာသာသမီးတွေတွေ့ရနေနဲ့နေရရကြီးဆိုပြီးကိုယ်ခန္ဓာကြီးကိုဒါကလည်းဒီလိုစိတ်ကစိတ်ခန္ဓာနဲ့ခင်းနေရတာပါလေလေပရိယာတခြားခန္ဓာအခြားပရိဒိသေပြီးကြလားအောင်ရတော်မီခန္ဓာကြီးကြံမှာပဲဒီကိုလည်းကြံမှာပဲဒီကိုသားသမီးလေးတွေကဥအောင်မင်းအောင်ပေါင်းပြရည်ဥအောင်ကပေါင်းပြရည်ဆိုတော့ဘာလေးလားနားနာနာကြီးလားသူကြံမှာရိုးရိုးလားသူပေါင်းနေတာကအရေးကြီးတာလားအဲဒါပြန်သူမြစ်တာထဲမှာတနာရောနေတာသူသိလိုက်သေးလားအဲဒါကြောင့်ຢာကောမေတ္တာရဝင်စေသည်အဘောရာကဒီဝရာကောဖြစ်မှုရာကမေတ္တာရမေတ္တာလိုလိုနဲ့ဝင်သေးသည့်စေသား၏ရာကကဘာလိုလိုနဲ့မေတ္တာလိုလိုနဲ့ရာကကလုပ်တယ်သိမရလားဒီခန္ဓာကြီးနဲ့ဗါတယ်ဘိုးအောင်မအောင်နေရပါလိမ့်ဦးဘာမှဒီသာသမီတွေနဲ့မဖောမခွာမယ်အိပယ်မပါဘူးလားအဲဒါကြောင့်ကိုယ်ခန္ဓာကိုမေတ္တာဖို့တဲ့ဆောင်ရိုးရိုးကကျဲလာခဲ့နော်ဒါရကနေကျမနေနေမခွဲကျင်တဲ့စိတ်ကလေးပါသေးလားဒါပြန်ပါတော့မခွဲကျင်တာကသနာဟုတ်လားပို့တဲ့အတန်းကမြစ်တာမခွဲကျင်တာကပို့တဲ့အတန်းကအဲ့ဒါကြောင့်ရာဇဝမေတ္တာရဝန်စည်းစီရာဇဝရာဇဆိုတဲ့တရားကမေတ္တာရမေတ္တာလိုလိုနဲ့ဝန်စည်းစီသူကနေသေးတဲ့ကာလမေတ္တာလုံးနေလောကလုံးနေမေတ္တာပို့ဘူးတဲ့ပါပါလေရာဇသနာရဲတဲ့အဲ့ဓမ္မတို့ပါတယ်နော်အဲ့ဒါမေတ္တာဖို့လေရှင်းရှင်းလေးတော့လုပ်ကြပါလေတောင်းပါမရစီနော်မေတ္တာဖို့တဲ့အခါဘယ်လိုပါလဲသနာပါးယူပါနဲ့ရာဘောမပါးယူပါနဲ့ပြန်မလားသူပြန်ခင်လုံးတော့မေတ္တာကိုပို့နေတာပဲသဘောပြီမပါဘူးလားသနာပါးပါလေသနာမေတ္တာဖို့တဲ့အခါမေတ္တာမေတ္တာရဲ့ကရုဏာတို့ကတရားမှောက်ပါဗျာအဲဒီကြောင့်ကခင်ဗျားတို့ကရုပ်ဘုံများကြုံလို့မေးလို့ရှိရင်ဘယ်နဲ့ပြောကြအောင်ဆင်းရဲမရဘူးသွားပါပြီခင်ဗျားတို့မေတ္တာဒါကြောင့်မဆူတာပြညာကရာဘောမေတ္တာရဝင်စေသည့်ဆိုတဲ့ကဲရာဘောရာကမေတ္တာရမေတ္တာလိုနဲ့ဝင်စေသည့်သတ္တဝါသဏ္ဍာန်မှာအဖို့ခိုင်းသိပြီလားဘာတော့ပုံနေကြတာလဲသနာနဲ့ပုံနေကြတာခင်ဗျားတို့သင်္ခါရချုပ်ပြများလူအိမ်ကလူတွေမမာရတာကမြတ်တာပဲမေတ္တာအမြဲပို့နေအမေအင်းကဒူမာဘူးတဲ့မေတ္တာကတော့အမြဲပဲဒီမေတ္တာကိုရောက်ပုံပါလေခင်ဗျားတို့မေတ္တာငါစိတ်ဆိုးနေလိုက်ပြီသင်္ခေကိုယ့်ဟာကမေတ္တာဖြစ်ခါတာတဏှာရင်းကအာတဏှာရင်းမကောင်းပြုပေးမှာပေါ့ယုံကြည်ရမေတ္တာဖြင့်ကောင်းပြုပေးရသဘောကျလားအဲဒီမှာခင်ဗျားတို့စစ်စစ်ကလေးပြောင်းလဲလောက်ပါဆိုတာကိုလည်းဒီကြားမြပြီးဒီကလာဒီတရားကိုသုံးပြုပြီးပြလိုက်ပါရဲ့ဆိုတာလည်းမှတ်လိုက်ကြမှာနော်။အဲဒီကဓမ္မတဲ့ကတည်းကဘယ်ဘွန်းနဲ့နေရသိပါဗလား။ဝေနာနဲ့ဘွန်း။ဒါကခင်ဗျာမေနာကနေဘုရားဘွန်း။အင်းဘုရားတောင်ဘွန်းပေါ်ရနေရတုံများများဘွန်းရ။ဒီဘက်ကသားလေးကြတယ်။ရှင်တော့အဲ့ဒီနာဘုရားသွားရအောင်မယ်။အဲဒါလည်းနင်သွားမလို့နေ။ဒီ
ဒါမျိုးမိမှာပဲဆိုတဲ့အရေးပဲမရဘူးလားအဲ့ဒီညာဖရာကွာဒါလည်းမမျိုးနဲ့ပြင်းနေသိပဲဟုတ်ကြလားဒါလည်းသူမာရီအနာလီမာရီရရှိတယ်ဆိုတာကသမီးတို့ကပဲသိကြရအဲကောမမျိုးတော့သိပဲဒါလည်းမိမိဗလားအဒီကနေပြီးခါလာမိလေဆိုတာကသမီးတို့ကပဲသိကြရအဲမမမမပဲသိကြနေရတယ်မဟုတ်လား အဲ့ဒါမျိုးတွေသိတယ်ဘောင်ပါဦးလားအဲ့ဒီနေရာမရလိုက်ဝင်အဲ့ဒါလည်းမမျိုးနဲ့ဒါလည်းအသိနဲ့ရောက်တာတည်းရည်ဒီဟာဟုတ်ကြပါတော့ရည်ဆိုတာကမူးစီရည်ဟုတ်ကြအသိဆိုတာကသိစီဒီအာယုန်ကြီးထဲမှာခင်ဗျားတို့ပြောနေလို့ရှိရင်ဒါမူးစီဟုတ်ကြ နောက်ကြတာခင်ဗျားတို့ဒီအာယုန်ကြီးကြောင်းဒီဘက်ကဦးနာသေးတွေတွေ့ရတာကအသိနဲ့အသိပင်ပြီးသေးတာဒါပြန်ဒီအာယုန်ကြီးဓမ္မကဘူးလဲမူးစေပါတယ်ဆိုတာပေါ်လာကြသေလဲပြည်သေးတယ်ခင်ဗျားတို့သားတွေတမီးတွေခန္ဓာတွေအပါရုံတွေဓမ္မတို့အသိနဲ့ရောက်တာတည်းရဲ့အခုထဲလိုက်ပါဘာနဲ့လဲ သိနေရတာလည်းရည်တယ်ဒကာရမတို့မူးလည်းမူးစေတယ်သဘောကျပြေတော့မူးလည်းမူးစေတယ်ဆိုတာဒီအယုံကြီးကဝန်းလာလို့ရှိရင်ဒီခင်ဗျာမင်းကြီးကဝန်းလာလို့ရှိရင်ဒကာရမတို့အဲသူတော်ကောင်းတို့ဆိုတဲ့ဥပဒနာလုံးကြီးသစ္စာရင်းနဲ့လုံးကြီးလုံးပြပါလေပါပြောတယ်မူးဘာကြမူးတဲ့ကနာဥပဒံကံတွေကဖြစ်ဘူးလားခန္ဓာမရဘူးလား ခန္ဓာရတဲ့ခါကျတော့ဦးနာသိညွန့်နေကမပေါက်ခန်းနေပါဟောဒါဖြင့်ဒီရာတွေမြုံမိသိမိတာကလည်းမူးလို့မြူတယ်နောက်အသိပြည့်ပြီးဒီကလာအိုဘောနာပဲသိဖို့ခင်းဟောပါဒါဖြင့်ဘုန်းကြီးတို့ဒကာရမတွေဒီရာတွေပေါက်ကောင်းတဲ့လို့လားမပေါက်ကောင်းတဲ့လို့လားဟောဒါတွေဟောရအောင်မယ်ဆိုတော့ဘုရားသခင်ကိုယ်တော်များကြီးလည်းဘုသူရှင်ကလည်းကြက်လိုက်တာလွန်လို့ဟောတယ်ပြေမယူပါလေဆိုရင်ပြေမအောင် ရသေးရင်လည်းသဘောကျယူမှာမုန်းပါရောသိရင်လားသိမှာရောအော်ဖရာရှင်ကိုယ်တော်များကြီးကပြန်ကရုဏာကမြတ်တာရောတခါတည်းတို့ကိုမျိုးရှိလို့တန်းကုန်ခင်ဗျားတို့ကလည်းတွေ့လို့ရှိရင်တော့ပြန်ပေါ့ပါဒါဒီသာဟာနဲ့တွေ့ရင်ခင်မသမီးသာဟာနဲ့တွေ့ရင်ဟောသမီးသာဟာနဲ့တွေ့ရင်ဟောခင်ဗျားတို့ကလည်းမျိုးမသိမှရည်စိတ်ကူးနေတာပဲ ရဲကင်ကရမရဲ့ဒီနာနေပြီကရဟအသိနဲ့ရတာရဲ့ရည်ဒီပါဟာအသိနဲ့ရတာရဲ့ရည်ဒီပါဟာလေဒီအမျိုးပြောနေရဘောကြကြခရရတာတားမြင့်သမားခင်ဗျားတို့ကအတင်းမြူသမားဘောကြခရရခင်ဗျားတို့ကအဲ့တော့သင်ကြလိုက်ပါတော့မမြူတဲ့ပုဂ္ဂိုလ်တွေဖြင့်ဒကာရမတို့အဝိဇ္ဇာတွေအဝိဇ္ဇာတဏ္ဍာနဲ့မမူးလို့ ဘဝနာဘဝတည်ွယ်ရည်လည်းလွတ်သွားတယ်။ဒါလို့ရတဲ့ပုဂ္ဂိုလ်နိဗ္ဗာန်ရောက်တာ။ဒါလို့မရတဲ့ပုဂ္ဂိုလ်မှအယူဘဝရဲ့သေဘဝရဲ့ကွာ။ဟုတ်ကြ။မသိခင်ယူတယ်။နောက်ကြတော့သေတော့ကိုယူသေးသေး။ဘာကြလဲ။ဒါပြန်မြိုတဲ့သိတဲ့ပုဂ္ဂိုလ်သာသင်္သမိခင်ဆွေခင်မျိုးခင်ကိုယ်ခန္ဓာခင်တဲ့ပုဂ္ဂိုလ်များဒကာရမတို့အသိနဲ့ရတာရဲ့သောင့်နေကြတာပါလား။ ဒီဇင်းရရတာရဲ့ဒီဒကာရမတို့မူးယုံနေပါမူးယုံပဲလားသိမှုပါသေးလားဒါပြေမူးပြီးဒကာလာသိခြင်းသို့သိတယ်လို့ကျွန်တော်ပြေမူးပြီဟုတ်ကြကျွန်တော်ပြေမူးပြီမူးလို့ပြေနောက်ဆုံးဥပါပြေရသိခြင်းသို့ပြေရမှာဒကာကမသိရပါဘူးလားဒါပြေဒကာရမတို့ခင်သာပြီးမူးတယ်မူးလို့ပြေပြေဒီကံတာတွေမရဘူး အာရမဘူးပဲဥပါရဟာရဲကံကအယူကံကအယူကံနဲ့ဒကာရမတို့ဘယ်လိုကြောင့်အယူကံဆိုတော့ဒုက္ခသစ္စာလုံးပြန်ကံဘူးဘာလို့ကံမလို့ဒုက္ခသစ္စာလုံးပြန်ကံဆိုတာဒကာရမတို့အဲသနာရယ်အယူဥပါရဟာရယ်အယူကံရယ်အယူသူရလို့ဆိုတာကံငါဘာဘာသစ္စာဒီကံရယ်ကံကလည်းဘာရင်ကညောင်းညောင်းနေပေါက်လာပါလေဥနာကင်းညောင်းနေပေါက်လာတာဒကာရမတို့က
အပေါက်လူရဲလို့ပြရလက်ပဲတွေ့ပြီပါပါလေအပေါက်လူရဲတွေ့ရတာဆိုတာသိကြရကြဩဒါဖြင့်ဘုန်းကြီးတို့ဒကာရမတွေမှာဒီနေရာမှာဖရာမပွင့်လို့ရှင်ပူကျိုးတော့ဆက်လာနေပြီယခုလိုနေတော့မှယူရမယ်ယခုလိုနေတော့မှသာနေယူသမီးနေယူပြည့်စည်နေယူမလာလို့လားအဲဒီတော့အပေါင်းတွေလာယူနေတာဒါပြန်ငါးရမတို့နေတော့မှယူရမယ်ယခုတော့နေတော့မှသာနေယူသမီးနေယူပြည့်စည်နေယူမလာလို့လားအဲဒီတော့အပေါင်းတွေလာယူနေတာဒါပြန်ငါးရမတို့အော်ရှင်တို့ကသူကြည့်ရတာသိကြတာယူနေကြတယ်ဒါတော့ရုပ်ောက်နေသွားကြလားယူနေတဲ့တရားချတာဒါကအနေမှာဆိုရင်အသေးမှာလည်းဆိုပါနဲ့ဆိုရအနေမှာလည်းယူလို့ဆိုတယ်အသေးမှာလည်းရောလာမပြောင်းခဲနဲ့ပြေတဲ့အတွက်ဒါပြန်ကြရတာအနေဆိုအသေးဆိုနဲ့ခင်ဗျားတို့ဂျုံတော့မယ်သူဘုရားဟောတာနားမထောင်ဘူးဘုရားဟောတာနားမထောင်ဘူးဘယ်နဲ့အနေရေးပြီဆိုနဲ့ခင်ဗျားတို့အားလုံးကြားတော့မယ်ဒါကတော့ဘုရားဟောတာနားမထောင်ဘူးအကျင့်တရားဓမ္မတွေထောင်တဲ့မထောင်တဲ့လည်းကြည့်ဖတ်ပါဦးဒီနေရာကမှာလည်းတွေ့တဲ့နေရာထောင်ရမှာလားဟောဒီအာယံကတွေ့တိုင်းတွေ့တိုင်းဒီရက်ကြီးအသိနဲ့ရတဲ့ရက်ကြီးမပေါက်မရအောင်စစ်ကူးရမယ်အထင်မှန်နဲ့လာပြီနော်ပြည်ကဓမ္မတွေကိစ္စအရင်လမ်းဆန်းနေတာလဲကလေးလေးနဲ့အခုကကြတော့ရှိရမယ်ပွားရမယ်အလုပ်ဆွေးရလာပါပြီဘယ်ဆွေးရတာအဲ့တော့ဒါရမလေဘုန်းကြီးကအလုပ်ကြည့်ရမယ်အချိန်ဟာဒီနာရနေရပြီကြာလားဘုရားကလည်းမရှိတော့ဘုရားကလည်းဒေသနာတွေကြည့်ပြီဒါရမတွေဒါတွေတောက်လို့ရှင်ရင်တို့ဒါရမတွေမှာသိနေရတာတဲ့ရုပ်တွေတောက်ပြီလို့ရှင်ဖြင့်ရှင်တော့ယူနေပြီဦးလားရှင်နိုင်တော့ယူသူတော့သိချင်းစုမသိရဘူးလားရှင်တော့သိတော့ဒါကြောင့်ဒကာရမတို့အယူသူတွေကနေကျင်းဆိုတဲ့ဥစ္စာဒီဒကာရမတို့ရှင်တော့မှာလဲဒီပုံတွေမှာဖြစ်ပေါ်ပါလေရှင်တော့မှာလဲဒီတော့ခါကျက်တယ်မလားမရှိသေးလားကျက်တယ်မလားတုံးပြီးဒီကလာသေးရပါလေဆိုတော့ဘယ်အကောင်းတော့ပါသေးလားဒါရင်ဒါဖြင့်ဒီနာရပ်ပြီးဆရာဘုန်းကြီးကဆရာသမားတွေကခရကဒါရင်ဒါဒီမတော့ပြောင်းပြောရအောင်ဒကာရမတို့ဘယ်လိုပြောင်းပြောရအောင်မတော့ပြအောင်မခင်ပြအောင်ဒကာရမတွေကပြောရတာမနော်မတော့မခင်မလို့ဆိုတော့မတော့မမျိုးတော့ဘူးဆိုတော့သနာဥပါဒံကံတွေကပဲနေနေတယ်ထုတ်သွားမထုတ်ဘူးလားသူတို့ဆိုကြတာကခန္ဓာလာပေးလားအဲဟောဟောလဲဒုက္ခဒုက္ခမျိုးသူတို့ဆိုတော့ငုတ်ရဆုဆိုင်ရင်ခန္ဓာမလာတော့သူတို့ဆိုတော့ခန္ဓာမလာတော့ဟောဒုက္ခဒုက္ခမျိုးကဒီငှက်ငှက်ကိုတောက်ဖို့လိုသေးလားအဲ့ဒါကနိဗ္ဗာန်ရောက်တရားဆိုတာပါလားမတော့ပြဖို့ရည်ရနိဗ္ဗာန်ရောက်ဖို့ရည်မနည်းရည်ရနိဗ္ဗာန်ရောက်ဖို့ရည်ဆိုတာပေါ်လာကြဒါပြန်ဘုရားကနားကပွက်ပါလိမ့်ဆရာမေနားကနေဘုရားပွင့်သူများရှင်းတော့နေနော်တောင်းနေတယ်တောင်းနေတယ်ဓမ္မတွေဘုရားကလည်းဒါတွေကိုရှိပါဒါတွေကိုရှိပါဆိုတာမျိုးပြောနေရပြောရတယ်ဒါတွေကိုရှိပါဒါတွေကိုရှိပါလို့ဆိုတော့ခင်ဗျားတို့ကဒီချက်ခုဆိုတာကိုယ့်မျက်လုံးလေးလေချက်ခုလောကီပြည်ရည်ပံဗာဒိုက်ပံအစ်စီပါဒနာဟောပါဠိတော်လာပြီချက်ခုဆိုတဲ့မျက်လုံးလေးကိုလည်းခင်ဗျားတို့ကပြည်ရပါဒဖြစ်ပါတယ်ခင်ပါတယ်ဆိုတဲ့မျိုးဒါပဲနော်အဲဒါချက်ခုလောကီပြည်ရည်ပံဗာဒိုက်ပံအစ်စီပါဒနာဥပိ္ပာမနာဥပိ္ပိရိနိဝိတာမနာနိဝိပိရိခင်ဗျားတို့မှနေတိုင်းမျိုးသောတာလောကီပိယိပံဗတ္တိပံဒီသောတာလေးဆိုတဲ့နားလေးကိုလည်းပိယကတာနဲ့မျိုးနေတာပဲ။ဂါနာလောကီပိယိပံဗတ္တိပံဂါနာပြီးဥသောလောကတရားကြီးကိုခင်ဗျားတို့ကမျိုးနေပါလေ။မျိုးဘူးလား။ဇေဝလောကီဆိုတော့ဘယ်ဟာလူကလေးကလည်းအမနာမလာရဘူးလား။သူ့လည်းမျိုးနေတာပဲ။မနောလောကီပိယိပံဗတ္တိပံနဲ့မနောကိုလည်းခင်ဗျားတို့ကချက်ချင်းတက်တက်မျိုးနေတာ။ဣတိသာရဏဥပ္ပဇ္ဇမနာဥပ္ပဇ္ဇိနိဝိဒမနာနိဝိဒိဒီသနာပါလာလို့ချင်းဒီသနာဥပါဒံကာခန္ဓာ၅ပါးခန္ဓာ၅ပါးပါရင်ဇာတိဇရာမရဏဝင်နေတယ်
ကာယံတရားဓမ္မတို့ခန္ဓာ၅ပါးကြောက်ရမလားတဲ့အဆုံးနဲ့ရောက်တာနဲ့အရေးကြောက်ရမလားဒါမမျိုးဘူးအရေးကြီးတယ်ဒါကြောင့်ကာယံဒါဆိုဒါမမျိုးမိအောင်လို့ဘုရားသခင်ကိုရမေကြီးကဒီနာဖွင့်ပြီးဒီကရာနေချောတော့အော်ဘုန်းကြီးတရားဓမ္မတွေကလည်းသဗ္ဗံတရားလုံးကလာတော့ဒါစီရောက်ရမျိုးတော့တာအမှန်တရားကြောက်ရမကောင်းဘူး။အဲဒါကြောင့်ဘုရားကဒီနာနေပြီ။ဘေဘုရင်ဆိုင်လိုက်ယုစာအနိစ္စတရားဒုက္ခတရားအနတ္တတရားသဘောကြလား။ယောဂတရားကွာ။ဘုရားတော်ဆိုတဲ့ဘေးတရားကွာ။ဒီနာဘူးနဲ့မင်းရှိဆုံးပါ။ဒါမဲ့အနိစ္စတရားလည်းဟုတ်ပါလေ။ဒုက္ခတရားရောအနတ္တတရားရောဟုတ်ပါလေ။ဒါယောဂတရားရောဒီတော့ပေါ့ဟောဘေးပြင်းတဲ့တရားဟုတ်ပါရဲ့။ဆရာပြန်အနိစ္စတော်ဒုက္ခတော်နာတတော်ရောဂတော်ဘုရားတော်ဆိုရဒီတော်၅ခုနဲ့တစ်ခုခုနဲ့ပိုင်ရှုစား။မင်းတော့မမြူပြီးတော့ဆိုတော့ပြုတယ်ဆိုတော့ဒကာဓမ္မတွေကစဉ်းစားလိုက်တာပေါ့ပြုတယ်ဆိုတော့ဒီမှာဥပက္ခနာမဲ့ဝင်လာတယ်။ဝင်နေလား။အဲမမြူမိဘူးဆိုတဲ့သဘောကြီးကားဖြစ်မမြူတော့ဘူးဆိုတော့ဒါရီယာဒါရီယာမတော့ကောင်းတာဒီဟုတ်ကဲ့မမျိုးကောင်းတာလေမတော့ကောင်းတာလေမမျိုးကောင်းတာလေဆိုတော့ဥပဒနာရှိနေတာမတော့ကောင်းမမျိုးကောင်းမှုပြောပြောနေတာသဘောပါရစေတနာဓမ္မတွေဓမ္မတွေဒီရောမျိုးတိုင်းနဲ့ရှိတယ်လို့ပတ်ပါဥပဒနာရှိဆိုတာမတော့ကောင်းမမျိုးကောင်းတာကိုရှိနေဥပဒနာရှိဆိုတာဘာပါလဲမတော့ကောင်းမမျိုးကောင်းတာကိုအမှန်ကန်သိဖို့ရှိနေတာသဘောကြလားဥပဒနာရှိဆိုတာဘာပါလဲမတော်ကောင်းမမျိုးကောင်းတာတရားလို့ဆိုတော့သက္ကာနဲ့မခင်ကောင်းမမင်ကောင်းတဲ့တရားဆိုတော့ဒါတွေရှုရမှာလားမရှုရတော့အဲရှုတဲ့အခါကျတော့ဘုရားသခင်ကိုရင်းကဘုရားသခင်ကိုရင်းကဒါကိုမတော့ပါနဲ့မမျိုးပါနဲ့ဟုတ်လားမသိပါနဲ့ဆိုတော့ဒါတွေဥပဒနာရှုပါကွာတဲ့အနိစ္စတရားဒုက္ခတရားအနတ္တတရားရောဂတရားခန္ဓာတရားအနာရောဂသဘောကျလားဘုရားတော်ကပြည့်စုံပါလေကွာတော့မင်းတို့ဆိုပြီးပြီပြီးပြီရှိပေးသမှာဆိုတော့ဘုရားဉာဏ်ကြီးပေါ်အောင်ပြောနေတာပြင်ရလားဘာပြောနေတာအဲ့တော့ဘုရားဉာဏ်ဒါရီယောကြောက်เสียဒါရီယောကြောက်เสียဆိုတော့ကြောက်တာကကြောက်เสียကအနိစ္စဒုက္ခအနတ္တကြောက်တာကမက်ကသွားပြီကြောက်เสียကကြောက်တာကဟောသေတာကသမှုတရားဟုတ်လားဒီဘက်ကဒါရီမပေါ်တော့ကနေရတာပြည့်နေအစွမ်းနေဦးလားအာမကံရှင်းပါတယ်ဓမ္မတို့တဲ့သစ္စာလေးကကြွားခိုက်တာပဲဒါကြောင့်ကြောက်စရာတွေကဒုက္ခဖြစ်ကြောက်စရာမှန်သိတာကအဲမဂ္ဂသစ္စာကတော့သိတာကအဲဒီဘက်ကခန္ဓာကြီးမပေါ်တာကအော်ဒါကြောင့်ဘုရားဟောပြီးတာပဲဒီကရဏိဗ္ဗာန်ရအောင်လို့ဟောပြီးတာပဲဆိုတာဒီကဓမ္မတို့သိချပေါ်လားသေချာပေါ်လာပါပြီတဲ့အမှန်တန်ဖို့တန်လာပါပြီ။ကျဲဒါချင်းဒကာဓမ္မတို့ဒုစရကိုပြုရတော့မယ်ဆိုတော့ဒီတိုင်းပြုလို့တော့မဖြစ်ဘူးတဲ့မင်းတို့ဒီကားလို့ဆိုလို့ရှိရင်ဖြင့်ခေါင်းကပြောခဲ့တယ်သူတော်ကောင်းသိကအောင်မှာကြားဒီတရားမှန်သိတာသူတော်ကောင်းသိကလို့ဒီတရားတွေပြုရမယ်ဆိုတော့သိတာနော်မျက်မှောက်သိပါခင်ဗျားတို့လည်းတော့မျိုးနေဒါတွေကမခင်ဘူးလားခန္ဓာဖြစ်လို့ရှိနေခန္ဓာပဲသာသိခန္ဓာဖြစ်ကောသင်တာပဲတဲ့သူတော်ရှိကအခုမြတ်တရားကနာတဲ့တွေ့တဲ့ခင်ဗျားတို့ဒီကားလို့ရှိရင်ဟောတာဒီအစိတ်တွေပါလားလို့ရှိတယ်။ဘယ်မှာသိပါ့။အဲ့တော့ခင်ဗျားတို့အလုတ်ကလွန်စွာအားထုတ်အောင်ဘယ်လိုအားထုတ်အောင်လို့ဒါဒီအစိတ်တွေဒါဒီအိဋ္ဌတရားတွေဒါဒီဒုက္ခတရားဒါဒီနှုတ်တာအနတ္တတရားဒါဒီအရောဂတရားဒါဒီဘုရားတော်ဆိုဘေးတင်နေတရားဒါခင်ဗျားတို့အလုတ်လို့မလို့ရင်တော်ပါအဲဒီကဓမ္မတို့တော်ဖြင့်လူရှိကျေစုဆိုတော့ဒါတွေကိုအနိစ္စဒုက္ခအနတ္တရောဂဘယလိုရောဂလိုရှိမယ်ဘယလိုရှိမယ်ဆိုတော့သူတို့ကအနိစ္စဒုက္ခအနတ္တသူတို့ကရောဂလိုဘယလိုမြင်နေမက်ကံဖြစ်ဘူးလားမက်ကံရတဲ့ဒီဘက်ကခေါင်းကပြောခဲ့တယ်ခြင်းနဲ့မျက်နှာမြိုတဲ့သိတဲ့သမှုတရားတွေကဘယ်နဲ့ဖြစ်သွားဒါဆိုသမှုတရားသေးတဲ့ဒီဘက်ကဒုက္ခတွေသစ္စာတော့ကိုသမုဒိယသစ္စာနဲ့ဒုက္ခသစ္စာချုပ်သမုဒိယသစ္စာချုပ်ခြင်းတော့နိရောဓသစ္စာမပေါ်ဘူးလား
เออแล้วเนี่ยดีทุกข์ทิศาผมเนี่ยรู้มรรคทิศาเนี่ยปัวเมียอ่ะดีทุกข์ทิศาผมเนี่ยแหละดีสมุทัยทิศาก็ดีเลยดีแล้วก็นิโรธทิศาบ่อุล่ะอ๋อดาภิญดีแล้วว่าลงมาเว้ยพระธรรมะก็เลยสมัยอย่างเช่นอายุมาเว้ยไอ้นี่ก็ดีแล้วเนี่ยเวลาเลวกว่าเราเมื่อเลยสิเนี่ย นามรูปปริสิทธิ์จะมาละได้คาถาเล็กๆเดี๋ยวธรรมะนี่ท่วมไปบ้างไม่ต้องพูดกันหรอกเนาะปริภาคะกมินีวงปริภาวิตภาวนาปริสัจจานิสังขารปัจขันติอะเป็นติถ้ามันก็ไม่ได้ก็ไม่เกี่ยวเลยกับธรรมะหรอกกับบาลีก็ได้เช่นนี้ด้วยบาลีได้เช่นนี้ด้วยไม่ติดหรอกเนี่ยเราหรอกครับปริภาคะกมินีวงเนี่ยอริรูปะกันน่ะแม้แต่กว่าได้ได้ ဟုတ်လားဒီလိုယောဂဒီလိုယောဂဖြစ်ပြသွားရတယ်ဖြစ်ပြသွားမယ်ရှိနေကြမှာလေခေါ်ရမယ်နဲ့ဒါတို့ခန္ဓာကိုယ်ရဲ့ဝေဒနာရဲ့ဝေဒနာသိပြင်သိဖို့ဗျာအဲ့ဒါဥက္ကမောနုကအများကြီးသိပေးတာဒီရားတွေကဒီရားဓမ္မတွေရနာမနာမရနာဒီဗာမယာဒီဖြစ်ပြကြည့်ဗာမယာဘာလဲမတဲ့နော်အဲ့ဒါပြိပါဒကမေလေးဝင်အဲ့လိုဒီပြိပါဒပြိပါဒရင်းချက်တရားတွေရောဆိုတာ ဥပဒနာမယဉ်ကျေးဖို့ရည်ရှိဥပဒနာမယဉ်ကျေးဖို့ရည်ရှိအဲ့ဒါပြန်ပြိပါကသမေနေဝင်နေအဲ့လိုဒီလိုပြိပါကံရည်ကျေးတရားတွေရောဆိုတာဘယ်လိုရည်ရှိနေရတာဓမ္မတော့ရက်မို့ရည်ရှိတယ်ဥက္ကမောဒါပြန်ဒါတွေဒီခန္ဓာတွေကိုရှုရခါကျတော့ရှင်မြေလုံးရှင်ရှင်အားရှုရှုခမရတို့ဒီကံလေးကကြက်ရရှုအဲ့ဒါရည်ရှိတယ်ဒီမဲ့ကဘာဖြစ်တာလဲခင်ဗျာဟောရည်လားနော် အဲ့ကြအင်းကြတော့အနာစိတ်ပါဝေဒနာစိတ်ကြတော့ဝေဒနာစိတ်ကြတော့အနာမလာဘူးအဲ့ဒါလေးတွေပါပါလေးမပါပါလေးမလို့ဆိုလို့ရှိရင်အဲ့ဒါလေးကအနိစ္စတရားဟောတာတရားတွေဟုတ်လားဘုရားတရားဟုတ်လားဘုရားတရားဟုတ်လားငါကြွဆရာဟောတယ်ဒီမှာဘုရားဟောဒီကြွဆရာလားဒီကြွတလုံးလေးရှိတယ်ဆိုဒါဝန်လာတာပဲဒီပြန်ပါဝန်လာသေးတယ်ဒီကြွအနိစ္စဒုက္ခဖြစ်ပြရနတ်တာ ဘာလို့လဲဘုရားဘုရားကနာမဲ့ဆိုတာအဟုဘုရားကနာမဲ့ပဲရှိသေးတယ်ဘုရားပြေသွားမယ်ရှင်တယ်ဘာမှမဟုတ်ဘူးဘုရားကနာမဲ့ပဲရှိသေးတယ်ဘုရားပြေသွားမယ်ရှင်တယ်ဘာမှမဟုတ်ဘူးဘုရားကနာမဲ့ပဲရှိသေးတယ်ဘုရားပြေသွားမယ်ရှင်တယ်ဘာမှမဟုတ်ဘူးဘုရားကနာမဲ့ပဲရှိသေးတယ်ဘုရားပြေသွားမယ်ရှင်တယ်ဘာမှမဟုတ်ဘူးဘုရားကနာမဲ့ပဲရှိသေးတယ်ဘုရားပြေသွားမယ်ရှင်တယ်ဘာမှမဟုတ်
ဒီလိုမဟုတ်ဘူးလေဒါလူဆယ်ပြီးဆက်ကနေကဒုက္ခနာကြရတယ်ဒီနေ့ပြန်ဒါရေနေစားတာပါအဖြစ်ဖြစ်ဒါ
ဒီနာဒါစီပဲဒါရီယောဂါစီပဲဒါရီဘုရားနေတာစီပဲဆိုပြီးစိတ်ကင်းမြန်ပြီးကြတာမလို့ကျင်းနေမှညာတခါလာကျန်ရဲမှာပဲသောတာပန်ကြီးရမြန်မူတာအဲ့တော့ဝိပဿနာမနဲ့သေလဲဘုန်းကြီးတရားတော်အလုံးတရားဓမ္မတွေမပူပါနဲ့ဒါမနာပါနဲ့ဖြစ်ပြမြင်ပြီးသေရင်လဲမပူပါနဲ့အဲ့တော့သူတို့ရောက်ရောက်နေတယ်ဆိုရင်လည်းသောတာပန်ဖြစ်ပါလိမ့်မယ်အကြအားအဲ့ဒါကနေပါလေဗျာဆိုလို့ရှိရင်အခုကျူတာအဲ့တော့ဘုရားကပါဠိတော်မှတ်လာတယ်။အမေနတ်ပါရင်နတ်ပါရင်ဆူတောင်းရတာလားအဲ့တော့သူ့ဟာဒီအချိန်ရောက်လို့နတ်သွားတာ။ဘုရားကငါမသိရုံပဲနော်။ဘုရားကငါပြင်ဒီဥစ္စာမတူမခါအောင်ကြည့်ရုံပဲရှိပါတယ်တဲ့။နတ်ပါရင်တော့ဆိုလို့နတ်တာလားနတ်ချိန်ရောက်လို့နတ်တာလား။ဒီမှာလည်းခင်ဗျားတို့ဥပဒနာညာနဲ့လည်းရှိရှိပါလား။ဟာလေသူ့ပေတော့ဖြစ်ဖြစ်သူရရတဲ့ခါကျတော့မိခင်ဖြစ်ပါဖြစ်ဒီဖြစ်တဲ့ဒီမရှိတဲ့မိကကိုသူ့ဟာကိုကူပါလေ။ပါလေ။ဖြစ်တဲ့ဒီမရှိတာကနေရောတာသစ္စာပေါ့။ဖြစ်တဲ့ဒီကဘာသစ္စာလဲ။ဖြစ်တဲ့ဒီကဖြစ်တဲ့မရှိတာကသူ့ဟာကိုကူလိုက်မှလေ။ရင်းသူ့ဟာသူ့ကူမှာခင်ဗျားတို့ကကူပါပြီဆိုလို့မရဘူး။အဲ့တော့သူ့နာမရူပကျမ်းကဒီနာမရူပကျမ်းကလည်းဓမ္မတွေပြိပာကသမေနေအဝိဇ္ဇာဘာဝနာပရိစ္ဆာဇံဤသင်္ခါရီဒီသင်္ခါရတရားဆိုဖြစ်တဲ့ပုံစံအဲဒီနေရာဒီပါလေသက္ကံတိအဇင်တိသက္ကံတိပြေဝင်သွားတယ်ကွာတဲ့အဇင်တိဆိုတဲ့နိဗ္ဗာန်နဲ့ပြေဝင်သွားဉာဏ်နာနဲ့ပြေးတယ်ဉာဏ်နာနဲ့နိဗ္ဗာန်နဲ့ပြေးတယ်ဉာဏ်နဲ့တော့ကတော့ဖြစ်တဲ့ရှိဖြစ်တဲ့ရှိမှာပဲဒီဉာဏ်နဲ့နေပါတယ်ဉာဏ်တော့ပါလေနိဗ္ဗာန်နဲ့ဖြစ်တဲ့ဒီရှိတဲ့မပြေးနဲ့နိဗ္ဗာန်နဲ့ပြေးသွားတယ်ဒါကမှမဟုတ်ဘာလို့လဲတော့သူပြန်တော့သူ့ဟာသူပြေးသွားတာအဘူရာရှိတယ်ခင်ဗျားတို့ကလုံနေလို့ရေးကြည့်တယ်ဒါကြောင့်ဝေနာရဲ့ဒီကဝေနာဖြစ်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 တယ်လို့ကဘုရားကူးသူ့ဟာသူကူးလိုက်မယ်ဆိုတာသိကြပါလားဒါကြောင့်ပရိစ္ဆာကသာဝိဇ္ဇဘာဝနာပရိစ္ဆာဇာတိသင်္ခါရအဲ့ဒီအရဆိုတော့ကျောင်းမမနဲ့ဖြစ်ဖြစ်အဝင်သွားလိမ့်မယ်။ဒါကြဖြစ်ဖြစ်ကိုရှင်းရင်ထုတ်လိမ့်မယ်။ဒီကဘာဖြစ်ပြန်လို့ရှိတဲ့နေ့ကဒီကဘာလိမ့်မယ်ဆိုတာသိကြပါလား။ဟိုသက်ခံပြီးပြေးဝင်သွားပါလား။ဒီပြေးဝင်လိမ့်မယ်ဆိုတာသိကြပါလား။သမားရေသမနာဘုဒ္ဓံတယ်ဆိုတာပေါ်လာကြခင်ဗျားတို့လောကကုသရှိဖို့နိဗ္ဗာန်ရဲ့ကြွေးပွဲရမဲ့အလုံးခင်ဗျားတို့ရှိရမှာကပြည့်ပြည့်မြတ်ရှိဖို့ပဲရင်းလာရဲ့ဒီဉာဏ်ကြီးတွေပဲပြည့်မလို့ပြည့်ပြည့်မနေတော့ဘူးနိဗ္ဗာန်ကသူ့ဟာသူပြည့်တယ်ခင်ဗျားတို့ဘူရီယာရှိတယ်ခင်ဗျားတို့ကပြည့်ပြည့်မြတ်နိဗ္ဗာန်ဝင်မယ်ပြည့်ပြည့်မနေသေးဘူးသဘောပါဒီနေ့နိုင်တော်ဘုရားကြီးတော်ကြဘူးလို့